အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးပဲမင်္ဂလာပါအားလုံးသိထားပြီးသားဖြစ်တဲ့ Manchester United အသင်းရဲ့အယောင်ွယ်ကတော့အခုချိန်ထိကိုဘာမှကိုမသိသေးပဲဒါဘယ်သူကပိုင်ဆိုင်သွားမလဲဘယ်သူကိုကလေးစားရောက်မလဲဆိုတာကအားလုံးစောင့်နေကြစေဖြစ်တယ်ဒါဟိုတနေ့ကဘရူးနေမှာ Breaking News တက်လာတယ်နောက်ကြာပြီးနေမှာသတင်းပြန်ပြောင်းတယ်ပထမဆက်စားချင်းအင်္ဂါနေ့မှာ Breaking News တက်လာတယ်ဒါ Manchester United ကို Qatari နဲ့ Sheikh Jassim ကရသွားပြီလို့ဖော်ပြထားတယ်။ဘိုဒူးနေမှာ Qatar Media တွေကပြန်ငင်းတယ်။ Qatar Press မှာတခါထပ်ပြီးတော့ Writer အပါအဝင်အခြား Media တွေက United ပြန်ရပြီလို့ဖော်ပြထားပေမဲ့ Manchester United ရဲ့ဒါဘယ်လိုပြောမလဲ။သတင်းကိုနောက်ဒီ Van Jacob ဆိုတဲ့ဒါ Journalist အပါအဝင်တော်တော်များများက Agreement ရရှိတာကဒါမှန်ကန်မှုမရှိသေးဘူး။အခုလောလောဆယ်မှာ50-50 ပဲရှိသေးတယ်ဆိုပြီးပြန်ပြီးသုံးသပ်ထားတယ်ဆိုတော့အခုလောလောဆယ်မှာဘသူရတယ်ဘသူမရဘူးကတယောက်မှမသိသေးဘူးဒါပေမဲ့ဘလို့အခြေအနေရှိနေလဲဆိုတဲ့အချက် Real Ferdinand ကတွစ်တစ်ခုလုပ်တယ်ဗျာအဲ့ဒါကဘာလဲဆိုတော့ Manchester United ကို Sheikh Jassim နဲ့ Qatar တို့ပိုင်သွားတာတေးကြတဲ့အတွက်မကြမီချိန်ထဲမှာအသင်းကဒါ Qatar လက်ထက်ကိုရောက်မယ်ဆိုတဲ့တဲ့ရင်တက်လာပြီးတဲ့အချိန်မှာပေးသက်တွေတော်တော်များများလှုပ်လှုပ်ရှားရှားဖြစ်ပြီးတော့တကယ်ပဲ Manchester United အသင်းကကာတာရဲ့လက်ထဲမှာအပိသက်ဝယ်ယူသွားနိုင်လားဆိုတဲ့အခြေအနေအဲ့ဒါကတစ်ချိန်ထဲမှာ Writer လို့သတင်းဌာနက United က Qatari ကိုဝယ်ဖို့ agreement ရပြီးတော့ကာတာကိုပိုင်ဆိုင်သွားပြီး Manchester United ကကာတာရဲ့လက်အောက်ကိုရောက်ပြီးအယောင်ဝယ်ဖြစ်ပြီးဆိုတဲ့ပေါ်ပြလာတဲ့သတင်းကလည်း Manchester United ပြည်သက်တွေကိုစိတ်ဝင်စားစရာဖြစ်စေလို့တဖက်ကဗြိတိန်မှာပေါ်ပြချက်ရကာတာမီသားစုရှိတ်ဂျက်ဆင်တို့ပိုင်ဆိုင်တဲ့ဒါ92 Foundation ကဗြိတိန်နိုင်ငံမှာကုမ္ပဏီဖြစ်တရားဝင်မှတ်ပုံတင်လိုက်တယ်ဆိုတဲ့အချက်ကလည်းဒါက Manchester United ကိုသူတို့ထိန်းချုပ်ဖို့အတွက်ကုမ္ပဏီကိုစတင်ဖွဲ့စည်းပြီးတော့ United အသင်းကိုရတယ်ဆိုတဲ့ဒါပေါ်ပြမှုတွေရှိသလိုဒါနောက်ဆုံးပေါ်ပြတဲ့အခြေအနေအရဆို Writer ရဲ့ဒါပေါ်ပြချက်ရဆိုရင်ကတာရီနဲ့မန်ချက်စတာယူနိုက်တက်ကြားမှာတီးကြားတွေ့ဆုံခွင့်ပြုဖို့ညှိနှိုင်းမှုတွေဒါပြုလုပ်ပြီးတော့မကြာမီချိန်ထဲမှာပဲမန်ချက်စတာယူနိုက်တက်အသင်းရဲ့ဒါရောင်းချမှုကကတာရလိမ့်မယ်လို့လည်းသုံးသပ်ထားတာတွေရှိတယ်ဒါပေမဲ့ဗန်ဂျက်ကော့ဖ်ကသုံးသပ်ထားတဲ့အင်တာဗျူးတစ်ခုမှာဖော်ပြချက်ရကျွန်တော်ပြောပြချင်တာဗန်ဂျက်ကော့ဖ်ဆိုတာကဒီနာမည်ကြီး journalist တွေကတယောက်ဒါပေမဲ့ Fabrizio တို့ Di Marzio တို့ David Ornstein တို့လိုတော့ A class ရှိတဲ့ journalist မဟုတ်ပေမဲ့သူနားလည်ထားတဲ့ take over တွေရဲ့အချက်ကအသင်းတစ်သင်းကိုအယောင်ဝယ်ပြုလုပ်ဖို့ဆိုရင်နောက်က process တွေအများကြီးကြိုင်ခဲ့သလို Newcastle United ကိုဗြိတိန်တွေကနေစော်ဒီပိုင်ဖို့အရေးတောင်တစ်နှစ်ကျော်နှစ်နှစ်နီးပါးတစ်နှစ်ခွဲလောက်ထိကြာခဲ့တဲ့အတွက်ဒါဟာထင်သလောက် simple မဖြစ်သလိုအခုထွက်ပေါ်နေတဲ့သတင်းတွေကလည်းဒါ Twitter တွေနဲ့ဒါပေါ်ပြထားတဲ့သတင်းတွေရဖြစ်ပေမဲ့အခုလောလောဆယ်မှာ United နဲ့ Qatar နဲ့ Sajin နဲ့ Rain Crews နဲ့လေးဘွဲ့ပဲတည်ထားတာဖြစ်ပြီးဘယ်သူတူတယောက်မှပေါက်ကြားထားတဲ့သတင်းမရတာတဲ့အထွတ်အခုလောလောဆယ်မှာဘာမှထူးခြားမှုမရှိဘူးလို့သူကသုံးသပ်ထားတယ်ဒီနေရာမှာ Manchester United ပြည်သက်တွေတော်တော်များများကဒါ Real Ferdinand ရဲ့ဒါ Tree အပါဝင် 92 Foundation ရဲ့ Register Writer သတင်းတွေကိုအခြေခံပြီး United ရပြီးတစ်ချိန်ထဲမှာဟိုတနေ့ကဆိုရင်ဒီ share 100% နဲ့$3ကျော်လောက်တက်သွားတဲ့အချက်တွေကိုကြည့်ပြီးကာတာနိုင်သွားပြီလို့ဖော်ပြမှုတွေရှိပေမဲ့စာချင်းဘက်ကလည်းသူတို့ဟာယုံကြည်မှုအပြည့်အဝနဲ့အနိုင်ရဖို့မျှော်လင့်နေစေဖြစ်လို့ကတာရီကလည်းဒီ race မှာအခုချိန်ထိသူတို့ဘက်ကလည်း 50-50 ပဲရှိသလိုဘသူနိုင်မယ်လို့လုံးဝပြောလို့မရတဲ့အခြေဖြစ်နေတယ်လို့ဖော်ပြထားတယ်ဆိုတော့သူ့ရဲ့သုံးသပ်ချက်ရဆိုရင်အခုဖော်ပြနေတဲ့သတင်းတွေဟာ fake သတင်းတွေပဲဖြစ်ပြီးတော့တိကျတေးကြတဲ့ခိုင်လုံးတဲ့သတင်းရဖို့ပေါက်ကြားဖို့ဆိုတာအမတန်ခက်ခဲလွန်းကြောင်းလေးပွင့်ဆိုင်ကပဲဒီအဖြစ်ကိုသိတာဖြစ်တဲ့ကြောင်းဂလေးစာကသူဘသူကိုရောင်းမလဲဆိုတော့သူစိတ်ထဲမှာပဲရှိတယ် Rain Crews ကလည်းဂလေးစာ decision ချမှာသူကသိမှာဆိုတော့ Qatari နဲ့ Sajin ကလည်းသူတို့နိုင်နေတယ်ဆိုတာကိုလည်းသူတို့ထုတ်ပြောမှာမဟုတ်ဘူးဘသူပဲဖြစ်ဖြစ်သူနိုင်နေတယ်ဆိုလည်းထုတ်ပြောမှာမဟုတ်လို့ Sajin ကလည်းသူနိုင်တယ်ဆိုမှထုတ်ပြောမှာမဟုတ်ဒါကြောင့်သူနိုင်နေတယ်သူ favorite ဖြစ်နေပြီရဖို့တေးကြတယ်ဆိုရင်ပြိုင်ဘက်ကဒီထက်ပိုများတဲ့အမောင်းနဲ့ကမ်းလိုက်ရင်သူရှုံးသွားနိုင်တယ်လေဆိုတော့အားလုံးကလျှို့ဝှက်ပြီးလောက်တာဖြစ်တဲ့အတွက်ကြောင့်ဘသူတဦးတယောက်မှတိကျတေးကြတဲ့သတင်းမရှိပဲအခုလောလောဆယ်ထွက်ပေါ်နေတာတွေအားလုံးဟာကောလာဟာလတွေပဲဖြစ်တယ်လို့ဖော်ပြထားပြီးတော့ Qatari နဲ့ Sajin တို့ကြားမှာ
ပြိုင်ဆိုင်မှုက50 50စီပဲရှိလို့သုံးသပ်ထားတယ်ဆိုတော့အခုလောလောဆယ်မှာကျွန်တော်လေးခုနဟိုတနေ့က live မှာလည်းရှင်းပြခဲ့ပြီးအမတန်ခက်ခဲတယ်ရှုပ်ထွေးတယ်အဓိကတော့ကျွန်တော်အမြင်တော့ဂလီဇာမိသားစုကဒီရောင်းဝယ်မှုကိုတကယ်ကိုကောင်းကောင်း play လုပ်ပြီးတော့အချိန်ကြာလာမယ်စိတ်ဝင်စားမှုပူများမယ်အခုလိုမျိုးအတန်တွေတက်တက်ကြားလေး share တွေတက်လေးအတန်တက်တက်ကြားလေး share တွေတက်လေးဓာတ်သူရဲ့ခွင်တွေကိုကောင်းကောင်းဖန်တီးနာမယ်ဘယ်သူရမလဲအခုမှမသိသေးဘူးအခုချိန်ထိ50 50ပဲကာတာလာရှိတ်ဂျက်ဆင်လာတစ်ဖက်ကစာဂျင်လာဗြိတိန်လာဂလီဇာဘုမှာပဲမူတည်တယ်ဂလီဇာဘုသူရောင်းမလဲဒါပဲကြည့်ရမယ်ဘယ်သူမှမသိသေးဘူးလို့ဆိုစမှာဒါမန်ချက်စတာယူနိုက်တက် fan base တော်တော်များများဗြိတိန်ရဲ့ fan base တွေတောင်မှဒီသတင်းကဒါတိကျသေးချာတဲ့သတင်းမဟုတ်သေးတယ်ကြောင့်သူတို့ကိုယ်တိုင်လည်းအာမလို့အာမရနဲ့ reset ကိုစောင့်မျှော်နေစေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်